အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Heart Knowledge YouTube Channel ကနေပြန်လည်ပြီးတော့ကြိုဆိုပါရစေ။ကျမတို့ရဲ့ Channel လေးအောင်ဆိုရင်ကျမတို့ချစ်ခင်ရတဲ့ပရိသတ်တွေ၊နေ့စဉ်ကျန်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတအကြောင်းအရာတွေကိုတင်ဆက်ပေးနေတာဖြစ်ပါရစေ။ဒီနေ့မှဆိုလို့ရှိရင်လေပရိသတ်တွေအတွက်မြင်းခွာရွက်ရဲ့အစွမ်းအမခန်းနိုင်သောစီးနီးတွေအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါသည်။ဒါကြောင့်ကျမတို့ရဲ့တင်ဆက်မှုကိုမစတင်ခင်ကျမတို့ရဲ့ channel ကို subscriber မလုံးဝသေးဘူးဆိုရင် subscriber လေးလုပ်ပေးဖို့တောင်းဆိုပါရစေရှင်။တလက်စားရဲ့ဘေးနားက notify bell လေးကိုပါနှိပ်ထားပေးပါရှင်။ပရိသတ်များရှင်မြင်းခွာပင်ဟာစီးကိုအထူးရွှင်စေပြီးတော့ခွန်အားကိုလည်းတိုးပွားစေပါရည်။ပြီးတော့နေ့စဉ်မှန်မှန်မြင်းခွာရွက်ကိုမှန်မှန်စားပေးခြင်းကြောင့်တက်လုံကောင်းပြီးတော့သွေးတို့ယောဂအဆုတ်ယောဂချောင်းဆိုးယောဂတွေကိုတက်တာပျောက်ကင်းစေပါရည်။နောက်ပြီးတော့ရေငယ်ယောဂပျောက်ပြီးတော့အပူကိုငြိမ်းစေပါရည်။အသက်ကိုရှည်စေတဲ့အုံနောက်ကိုကြည်လင်စေတဲ့မညံကောင်းလာစေတဲ့ဖြူနေတဲ့သပင်ကိုမြင်းခွာရွက်ကိုနေ့စဉ်ဆက်ပြီးစားပေးခြင်းဖြင့်ဗရုံးရောင်ကေတာလိုပြန်လည်နှက်မောင်လာစေပါရည်။ဒါကြောင့်မြင်းခွာပင်ကလေးဟာအနည်းဆုတ်ပေမဲ့ရွှေထုတ်တဲ့မြဘဝလိုပါလို့တင်စားခဲ့ကြရတယ်။မြင်းခွာရွက်ကလည်းအမျိုးမျိုးရှိပါရည်။မြင်းခွာရွက်ရိုးရိုးအညာမြင်းခွာကလားမြင်းခွာစေးမြင်းခွာဆိုပြီးတော့မြင်းခွာရွက်အမျိုးမျိုးရှိတယ်။ရိုးရိုးမြင်းခွာကတော့တုတ်စားပြုတ်စားအေးတောက်အစိမ့်တုတ်စားကြတယ်။အရသာခက်ခါခါခက်ရှာရှာချိုအေးနှုတ်မိန်အစာကြည်စီဝမ်ပိုက်ကို6အိပ်ပျော်စားဝင်တက်လေးပါမှန်အသိဉာဏ်တိုးပွားစီးရွှင်အပူငိမ့်အအေးကိုပြေရေငက်ပြောက်တလိပ်ပဲအသက်ကိုရှည်စီဆိုပြီးတော့မြမစေးချမ်းအိန္ဒိယစေးချမ်းနေမှာစုထားပါတယ်မြင်းခွာဟာအေးမြသောမြေမှာပေါက်တဲ့မျိုးဖြစ်ပြီးတော့အရင်နဲ့အရင်နှစ်မျိုးရှိပါတယ်အရင်မှာအမွှေးမရှိအရင်မှာအမွှေးပါပါတယ်အရင်မှာအညာဒေသတောထဲမှာပေါက်ပြီးတော့အရင်ကယခုစားစရာဖြစ်နေပါပြီရှင်အကျိုးကျေးဇူးတွေကတော့စီးများလေသက်ဝမ်းမှန်စေပြီးတော့ပျောက်ကင်းနိုင်တဲ့ယောဂါတွေကတော့ခေါင်းကိုက်တာအဖျားအမျိုးမျိုးကျို့ထိုးတာသွေးယောဂါအမျိုးမျိုးသဲချီပြက်အဖင်းကြီးအဆုတ်ပြုံရောင်ပန်းနာရင်ချက်ကိုရီဝါအရေပြားယောဂါအမျိုးမျိုးကြောက်ဝတ်သက်ရာနာအဖို့အပိတ်နူနာခယူသိန်းအနာပေါက်ခြေလက်အကြောပြက်စတဲ့ယောဂါတွေပျောက်ကင်းအောင်မြင်အောင်မြင်းခွာရွက်ကိုရေနဲ့စင်အောင်ဆေးပါနေရိပ်မှာအချောက်ခံနေပူလှမ်းရင်အာနိသင်ပြက်ပြဲပါရင်၆ရင်တစ်သားဆုံးကြော့ကဆုံမြေဆုံတစ်ခုခုနဲ့ထောင်းမှာတန်ဆုံနဲ့ထောင်းလို့မရပါဘူးနော်ပေါင်တာအသားကြအောင်ထောင်းမှာဆေးအဖြစ်သုံးတဲ့အခါမှာမြင်းခွာရွက်မှုံ၁၀ကျက်သားငရုတ်ကောင်းမှုံ၂ကျက်သားပြားရည်၁၂ကျက်သားဤဆေး၃မျိုးကိုအဆေးပေါက်အောင်နေပြီးတော့နေလန်းထားပါပြားရည်ခန်းအောင်အချောက်လှမ်းမှာဈေးကင်းလောက်လုံးဖန်ဘူးတဲကိုထဲပါမနက်နေ့လေညကိုတလုံးစီစားပေးပါပိုစားနိုင်လေကောင်းနေဘေးထွက်ဆိုးကျိုးမရှိပါဘူးရှင်ယောဂါကြီးကတလားနှလားစားရမယ်ယောဂါငင်းရင်တော့လဝတ်တလားစားပါကိုရည်အသားကောင်းမယ်ယောဂါမရှိလဲစားယောဂါဘယဝေးပါမယ်မြင်းခွာရွက်ကိုခြင်းရင်နဲ့ဖြောတောင်းရင်မျက်စိနာယောဂါကိုပျောက်ကင်းစေတယ်လို့ဝတ်ချံထွက်ပြီးဆိုရင်လေအဲ့ဒီဝတ်ချံနေရာကိုမြင်းခွာရွက်နဲ့လူးပါမွေကိုက်တော့မြင်းခွာရွက်ကိုတောက်မွေကိုက်နာကိုလူးပါအနာပေါက်တော့အရွက်ကိုထောင်းနနွေးနဲ့ရောအောင်ထားပါမြေးကိုင်းရင်အရွက်ကိုချင်းရည်နဲ့မီးနွေးနွေးချက်လိမ့်မှာတောက်လဲတောက်ပါဂျိုင်းအောင်တော့အရွက်ကိုချင်းစိမ်းနှမ်းစီနဲ့ထဲ့ကျိတ်အနာမအောင်ပါငှက်ဖျားယောဂအထွက်အရွက်ရည်ငရုတ်ကောင်းနဲ့အမျှစီကျိတ်တောက်ပါ96ပါးစီမြေးခွာရွက်၄ချက်သားအသုံးပြုပါငရုတ်ကောင်း၂ချက်သားရေနွေးနှင့်မနက်နေ့ညကိုတောက်ပေးရမှာဖြစ်ပါတယ်ဒူလာညောင်းညာကြိုက်ခဲ၆တီမြေးခွာရွက်ကိုဈီးဖြူခောက်နဲ့ရောစားအနေငယ်ထိအိုးသစ်နဲ့သုံးကွက်တစ်ခွက်တင်ကျူတောက်ပါမျက်စိနာယောဂါအတွက်အရွက်ကိုကင်မောရွက်နဲ့ပြုတ်ချိုးပါခြေလက်အကြောမျက်ရင်မြေးခွာရွက်ပြုတ်အကျွမ်းဖုံပြာကိုလက်ပြက်ရာခြေပြက်ရာကိုဖြူပေးကျက်စီးထားရမယ်အကြောအယိုးမကြမီဆက်သွားမယ်မြင်းခွာရွက်အသက်ရှည်စည်းကြီးမြမစည်းကျန်းတွေတမားတော်တွေအဆူအမိန်ကတော့မြင်းခွာရွက်လေးချက်သားငရုတ်ကောင်းတစ်ချက်သားအမုံပြုတ်ပြားရည်နဲ့နေစာမနဲ့တစ်ချိန်ညတစ်ချိန်စားပေးပါအစိတ်အတောက်စားမိတဲ့မိမတို့ရာသီမမန်မောဟိုက်ပန်းဝမ်းကိုက်ပိတ်ဖြူပိတ်နေကာလာဝမ်းကြခဲ့ရင်မြင်းခွာရွက်ပိတ်ချင်းသည်အမျှစီထောင်းရေနွေးနဲ့တောက်ပါမြင်းခွာရွက်ဖန်ကားသည်ကြောင့်မကြီးမဲနှင့်စေးသုံးပါးကြိတ်စားပါ
မျက်စိနာလျင်မြင်းခွာရွက်ကိုဂျင်းရီနဲ့ဖျော်တောက်ပါရက်ပေးပါမိရဲ့မမှန်မှားကမြင်းခွာရွက်ပိတ်ချင်းသည့်အမြရင်တွင်းနဲ့ရောတောက်ပါစီးနေစီးချင်းစီးအောင်အရေးကိုတကြားနဲ့တောက်ပါအသက်ရှည်စီအဖြစ်သုံးခဲ့ရင်မြင်းခွာရွက်ပြင်ဆောင်ငါးပါနှုတ်နှုတ်ဆင်းဖြတ်နေလန်အမုံပြူဖန်ဘူးတဲကိုထည့်ထားပါလေတော့လုံပါစီသုံးရွေးမှငါးရွေးသားအထိပြားတကားနဲ့ရက်ရှိလာများတစ်နေ့သုံးကြိမ်တောက်သုံးပါအနာမရင်အသားနုတက်စေဖို့မြင်းခွာရွက်ကြိတ်အောင်နုရင်ပြောက်ရင်ရင်ပေါက်အမာရော့မကြံအောင်မြင်းခွာရွက်ရည်ကိုလိမ့်ကြံပေးပါအမာရော့ပါမကြံမှတကိုယ်လုံးရှားရံနေရင်မြင်းခွာရွက်90သားကိုရေတပုံးနဲ့ပြုတ်ရေချိုးပါ3ရက်ဆက်တိုက်ချိုးပါကလေးတွေဝမ်းကြိုက်ပိုက်နာပါကမြင်းခွာရွက်သုံးလေးရွက်တကြားမှုန်စမုံနဲ့ရောပြီးတော့ခွန်ပေးပါကြိတ်ဖက်ကြံကိုအုံပြီးပတ်တီးစီးထားပါစွန့်အားစကားထစ်စာမြင်းခွာရွက်ကျွေးပါမိလွယ်သူကိုမြင်းခွာရွက်မှုန်နွားနူးနဲ့တိုက်ကျွေးပါညံနေပွင့်လာမယ်ညံကောင်းလာမယ်စီးဝမ်းချုပ်ပြီးဆိုရင်မြင်းခွာရွက်ကိုစားပါအနာပေါက်ညောင်းကြတကိုယ်လုံးဝစားမဝင်ဘူးဆိုရင်မြင်းခွာရွက်တတ်ထူရည်နဲ့နွားနူရောတောက်ပါညှက်ဖြားနာတာရှိမြင်းခွာရွက်ပင်စိန်ရွက်ငရုတ်ကောင်းမှုန်သုံးပါးရောကျိန်30ရွေးခန့်လုံးနန်းနဲ့ညတလုံးစီတောက်ပျောက်ပါရင်ဝတ်ချံပေါက်ရင်မြင်းခွာရွက်ကျိန်လိမ့်မှာမျက်စိနာရင်မြင်းခွာရွက်ဂျင်းစိန်နဲ့ရောကျိန်စားပါအအေးတန်းကိုကာကွယ်ခြင်းရင်တော့မြင်းခွာရွက်3ချက်သားမှ6ချက်သားအထိပြားရည်ထက်ဝက်ဒါမှမဟုတ်3ပုံတပုံရောတောက်ပါအာတိုစီမြင်းခွာရွက်တထူရီတကြက်ခွဲသားတကြားနှင့်ပြားရီသုံးချက်သားမှ6ပတ်အတွင်ခွန်အားတိုးပါရင်တငေနာလိန်စီချောင်းဆူပြောက်မြင်းခွာရွက်မှုံနေမင်းနှင့်နှွေရင်ဘတ်ပေါ်အုံပြီးတော့လိန်စီနဲ့ရောပါအစစ်အမြစ်အယိုးအစစ်အကြိတ်လိန်စီအဖြစ်မြင်းခွာရွက်တထူရီတကြက်ခွဲရေနံစီတကြက်ခွဲဖန်ဘူးထဲမှထဲ့မွေလိန်တုံနှိပ်ပေးပါအစစ်အမြစ်အဖုအကျိတ်ပျောက်ပါရင်ကလေးတွေအေးမိပါကလက်ဖက်ရည်ဇွန်းငယ်နဲ့မြင်းခွာရွက်တက်ထူရည်ကိုတိုက်ကျွေးပါဝမ်းသက်တလေးကြအဆုပ်အအေးပတ်နာပျောက်ကင်းပါရင်အညာမြင်းခွာရွက်အစစ်တစစ်မှအရွက်တရွက်ထွက်ပါရင်ဖန်ကားဟာကြည်ညက်ရင်ဆက်အစာကြေလွယ်အေးသောတက်တိရှိတဲ့အရွေးကိုတင်စေတဲ့တလေးတဲကြီးကိုပယ်တဲ့နှလုံးယောဂနှုတ်မမိန်ယောဂအဖျားအမျိုးမျိုးသွေးအံသွေးကြပန်းနာစီယောဂနူနာချောင်းဆူယောဂတွေကိုနိုင်ပါ रे တတိထားရတဲ့အချက်ကတော့အလွန်အကျုံမစားရဘူးနေပူလှန်တထုရေးညစ်သုံးပါအညာမြင်းခွာရွက်အစီကနေပူနဲ့တွေးကပြန့်လွင်ခြင်းပြုတ်ဖြောကြောချက်နေလှမ်းမသုံးရတာမန်ရိုးရိုးလူဆိုရင်နှစ်ရွက်ကနေလေးရွက်အထိသုံးပါအလွန်အားရှိ၍လေးငါးရွက်သုံးပါမူးတက်ရားတက်တဲ့နာတာရှိအေးပြားယောဂအနာပေါက်ခတထူရေးလိန်အရွက်မှုအနေငယ်စာတပတ်အတွင်တိတိတသာပျောက်ကင်းမာလိမ့်မယ်ယောဂကြောင့်ရောင်တင်းပြီးမြင်းခွယောဂကြောင့်ရောင်တင်းနေတဲ့ဆိုရင်တော့မြင်းခွာရွက်တဆနှစ်ချို့နှစ်ဆဒါမှမဟုတ်အတူရောတထူရေးလိန်မှာကာငိနှုတ်ရည်နှစ်ဆမြင်းခွာရွက်ရေးတဆရောတော့ပါအသက်ရှည်အနာဘယကင်းမာရင်ရာဒီဝမ်းကြစီးသွားနာခြင်းစီးနေရင်အညာမြင်းခွာတရွတ်နှစ်ရွတ်ဒါမှမဟုတ်လေးရွတ်ကိုတက်ထူရီကိုဇီယာရွတ်6ပဲသားရောပါတကြသင်းယုံထဲ့ပြီး28ကျက်သားဖြော်ရမြင်းခွာရှာလဘက်ရီတောက်ပါလေးမလဲပါကမြင်းခွာရွတ်နှစ်ရက်၄ရက်စားပါစီလူအင်အားယောဂကြည့်ပေးပါအုံနောက်အားနဲ့တတိမေယောဂဝတ်ယူအညာမြင်းခွာဂလုံးတောင်ရွတ်ရောဆက်စားပါအတန်ပြက်အတန်ဝင်အတန်ကြီးပါကအညာမြင်းခွာရွက်20ရွက်ငရုတ်စီ2စီပရေခေါ်တပဲသားရောကျူပါနို့ရေရောပူနွေးနွေးတောက်ပါအုံနောက်အားနေရင်တော့တက်ထူရေဓာမမဟုတ်အရွက်ရေစီညှစ်ခေါင်းကိုလိမ့်ပါအုံနောက်ကြည်လိမ့်မယ်အုံနောက်အားစေးအဖြစ်အုံစီ80သားမြင်းခွာရွက်9ကျက်သားရောမီးမြင်းမြင်းချက်အရေးစစ်ပါကြိုက်တဲ့အမွေးနှစ်သာထဲလိမ့်ပါဇပင်ကောင်းပါတယ်ကလာမြင်းခွာရွက်ကအရွက်မှာအမွှေးရှိကြောင်းတဲကြီးပဲအောင့်သက်သွေးကြည့်ပြီးတော့တလိတ်ကိုထုံနိုင်နေရေငက်ပြည်စီတဲ့အဖျားအနာနှာစီအဖင်းရောင်ချောင်းဆူမျက်ရည်ယူအသေးရောင်အစာအိမ်ယောဂါပျောက်စီတဲ့အပွင့်ကအေးအစီရှိ
တလိတ်ကိုဖျက်ဆီးပြီးတော့အမြင့်ကိုတပဲသုံးရွေးသားတောက်ပါကအန်ချင်းဝမ်းတက်တဲ့ဝမ်းချုပ်ရင်ကလားမြင့်ခွာရွက်ပွင့်ကိုတကြားနဲ့ကျိတ်စားပါအိမ်မပြောရင်ကလားမြင့်ခွာခက်လက်လက်နဲ့နှမ်းစီဖြစ်စီဘာရန်စီနဲ့ဖြစ်စီဦးကောင်းကိုလိမ့်လိုက်ပါဓမ္မတာလွန်သွေးမြင့်တရိုက်တလိတ်ပြစ်ခဲ့ပါကကလားမြင့်ခွာပြုတ်ရည်နဲ့ပြင်းစငါးပါးပြုတ်စပြည့်တီးရွယ်ရောတောက်ပါပိတ်ချင်းသီးနဲ့တိန်တော်စာဇတူကျိတ်ပြားရည်နဲ့တောက်ပါကောင်းကိုက်ကလားမြင်းခွာပွင့်ကိုရေနှင့်ကျိတ်ကျိတ်ဖက်ကိုအစီရအောင်ကျိတ်နှမ်းစီတဲ့ထဲ့ချက်ပါ15မိနစ်ခန့်ချက်ရမယ်အစီစစ်ပြီးတော့လိမ့်မှာမီးမပြင်းရဘူးအဲ့ဒီအစီနဲ့လိမ့်ခဲ့ရင်ချောင်းဆိုးလေချောင်းနာပျောက်ကင်းနိုင်ပါ रे နောက်ထပ်မြင်းခွာပင်နဲ့ဆေးအသုံးဝင်မှုတွေလည်းရှိပါသေးတယ်ဆီယောဂအမျိုးမျိုးအတွက်ဆိုရင်တော့ဆီးနေဆီးကျင်ဆီးအောင်ယောဂတွေအတွက်မြင်းခွာပင်3-4ဆီးကိုရေစင်အောင်ဆေးပြီးတော့တန့်ပြန့်တဲ့ကြောက်စုံနဲ့ထောင်းပြီးတော့အရေကိုညှိယူပါအဲ့ဒီအရွက်စိမ်းညှိရေကိုရှီးခေါတတ်ထုရေလို့ခေါ်ရင်အဲ့ဒီအရွက်စိမ်းရေတဲ့ကိုတကြားတင်ယုံထည့်ပြီးတော့လူကြီးလက်ဖက်ရည်အကြမ်းတပကံကိုညမနက်တိုက်ပေးရရင်ကလေးကြီးဆိုရင်လက်ဖက်ရည်အကြမ်းပကံတစ်ဝက်နို့ဆိုကလေးဆိုရင်လက်ဖက်ရည်တစ်စွန်းတိုက်ရမယ်တတိထားရမှာကလူကြီးတွေမှာသွေးကြိုစီးကြိုရှိနေရင်တကြားမထည့်ရဘူးဒီအတိုင်းအပူတိုက်ရပါမယ်တက်လုံးကောင်းမှုအတွက်မြင်းခွာပင်ပြင်ဆငါးပါးကိုတန့်စင်ပြီးတော့ညက်အောင်ထောင်းကအရေးညှိယူပြီးတော့ပြားရည်အနှဲငယ်နဲ့ရောဆက်ခါလက်ဖက်ရည်အကြမ်းပကံတလုံးကိုနေ့စဉ်မှီဝဲသွားမယ်ဆိုရင်အမောအပန်းပြေစီပြီးခွန်အားပလတိုးမယ်အမောအပန်းကိုခံနိုင်ပြီးတော့တက်လုံးကောင်းနေမျက်စင်းအဖြစ်သုံးနေမျက်စိနာမျက်ရည်ရိုးမျက်စိကျဉ်ဆက်တဲ့ယောဂဖြစ်ရင်တော့မြင်းခွာရွက်ရွက်စင်းရည်ကိုအရေးကြီးစစ်ယူပြီးတော့အဲ့ဒီအရေးကြီးကိုဝါကုန်းစားနဲ့တူပြီးတော့ညမနက်မျက်စင်းခတ်ပေးရင်တက်တာပျောက်ကင်းစေနိုင်တယ်။နံပါတ်လေးအချက်ကတော့သွေးစုနာနဲ့အနာစင်းတွေလူရဲ့ခန္ဓာကိုယ်မှာပေါက်လာရင်မြင်းခွာရွက်နဲ့ဇပလင်ဇတူရောကျိတ်ခါအုံပေးထားရမယ်။ပတ်တီးစီလို့ရရင်လည်းပတ်တီးစီထားပါ။အဲ့ဒီလိုပတ်တီးစီပေးအုံပေးထားရင်သွေးစုနာနဲ့အနာစင်းတွေအပြောက်မြန်ပြီးတော့အနာရဲ့အမြစ်ပါကျွတ်ထွက်သွားတာကိုတွေ့ရမယ်။အစင်များကြိုက်ခဲရင်မြင်းခွာပင်ကလေးတွေကိုရေနှင့်တန့်ပြီးတော့အရေညှိယူပါပြီးတော့ရေနံစီနဲ့ဇတူရောရရင်ပြီးတော့အစင်အမြက်ကြိုက်ခဲတာအကြောတက်တာစတဲ့နေရာတွေမှာနာနာပေါလင်းပေးပါမနေ့တစ်ကြိမ်ညတစ်ကြိမ်အဲ့ဒီလိုပြုလုပ်ပေးမယ်ဆိုရင်အစင်အမြက်ကြိုက်ခဲခြင်းနဲ့အကြောတက်ခြင်းတို့ကတက်တာပျောက်ကင်းစေပါရင်နံပါတ်6စီပူလောင်ချင်းရင်းနှွေးပူလောင်ချင်းအမတ်တမဲ့ရင်းနှွေးပူလောင်ချင်းစီပူလောင်ချင်းဖြစ်တဲ့ဆိုရင်ချက်ချင်းမြင်းခွာရွက်ကိုထုထောင်းပြီးတော့အရင်ညှိယူကတကြားဖြင့်ရောဆက်ပြီးဒဏ်ရာကိုဝါကွန်ဖြင့်မကြခဏလိမ့်ပေးရမယ်အဖူးပေါက်ချင်းပူလောင်ချင်းဝေဒနာမှတတ်တာပျောက်ကင်းသွားမှာဖြစ်ပါရင်မှန်ညာနှင့်အာတူစီမြင်းခွာရွက်စင်းရီတကြက်ခွဲသားနဲ့တကြားတကြက်သားတို့ကိုနွားနုစစ်စစ်ပူပူဖြင့်နေ့စဉ်မှန်မှန်တောက်ပေးသွားပါကကာမအားကိုတိုးပွားစေပြီးတော့မှတ်ဉဏ်ကောင်းလာမယ်။ဉာဏ်ပညာလည်းထက်မြက်စေပါရည်။မြင်းခွာရွက်ဤစေဘဝင်အစွမ်းကတော့မှတ်ဉဏ်နှင့်အာယုံစူးစိုက်တိုးမြင့်စေပါရည်။မြင်းခွာရွက်ကိုအရေးမှအချောက်လှမ်းပါပြီးတော့ဗာရန်စီ9စီငရုတ်ကောင်း41နှစ်ဒက်စီဂရနိတ်ရေတွင်ရောလျက်ညဘက်အစာမစားထားပင်မနက်စောစော၌ပုံမှန်တောက်သုံးပေးခြင်းအဖြစ်မှတ်ဉဏ်နှင့်အာယုံစူးစိုက်မှုကိုတိုးမြင့်စေနိုင်ပါရည်။အချို့ကိုနှစ်သက်ပါကပြားရည်နှင့်ရောရွေလေတောက်သုံးနိုင်ပါရင်နံပါတ်2ကာယခွန်အားတိုးပွားလိုလျင်မြင်းခွာရွက်အရေးကိုတကြားပြားရည်တို့နှင့်ရောဆက်ခါနေ့စဉ်တောက်သုံးပေးပါကကာယခွန်အားတိုးစေပါရည်မျက်စိဝေဒနာဖြစ်နေလျင်မြင်းခွာရွက်အရေးကိုနေ့စဉ်ခတ်ပေးခြင်းဖြင့်ပြင်းထန်သောမျက်စိနာခြင်းမျက်စိကျဉ်းခြင်းများတတ်တာစေပါရည်အအေးမီလိုလဲချောင်းတွေပူနေရင်မြင်းခွာရွက်တက်ထုရည်ကိုနေ့စဉ်လက်ဖက်စွန်းငယ်တစွန်းခန့်ပုံမှန်တိုက်ကြွေးပေးပါချွဲတလိတ်များပင်ကင်းစင်သွားပါလိမ့်မယ်။အရေးပြားယောဂများအတွက်မြင်းခွာရွက်တတ်ထုရေကိုလိမ့်ကြံပေးခြင်းတောက်သုံးပေးခြင်းဖြင့်တက်တာစေပါရည်။ငှက်ပြားယောဂအတွက်မြင်းခွာရွက်ပြင်စာ၅ပါးနဲ့ငရုတ်ကောင်းကိုဇတူရောရွေကျိတ်ခါရလာသောအရေးအားတောက်သုံးပေးပါကငှက်ပြားယောဂတိတိတသာညှိုးချသွားလိမ့်မယ်။နံပါတ်6မီးရပိန်မီးရချောက်တွေအတွက်စီးမြင်းခွာရွက်၄ချက်သားပိတ်ချင်းသည့်၂ချက်သားတို့အားအမှောင်ပြုတ်လုပ်ပြီးရေနွေးနှင့်ကျိုးတောက်ပေးပါကမီးရပိန်မီးရချောက်များပျောက်ကင်းကအသားအရေးစုပ်ပြေလာပါမယ်
Tuido yoga atwe, Nyinkwa yuecha go lapa gedu, Aka yi piulokan tautong pijin api, Tuido widena tatawa me, Nyinkwa yuego pio yi piulokan tautong pijin api, Tui wantuajin, si chouchin, Najin kaikejine, Si nai tui panjinugo tata piogin siwari, Kinsa yoga atwe, Kinsa seri piana mugo dami bibi, Kinsa go tencho pinaine, Ser mian piasi mugo gangwe bide, Miasi go ashi zide, Ayo hotakana se pipari, a jwetin nupio zide, o no ayonjo ashi zide, manyan gong zide, tamadi a gong zide, gong kai chin gong de chan kai chin ma tata zivari, se pisi mugo joban zide, apio lue zide, tui lepa mugo gong mo zide, iago duwa zide, tui ashi zide, nalongo ashi zide, se go lansan zide, nyana ata ego sopi wimpa zide, Atango apide, lejong nago tata si bido, shing up yizide, gore apugo nyizide, sijo yoga go kuta piwi, the jantago tangi piwari, tuido yoga atwa, mikwa jua letaso go jine piota piwa, atashu lanjong ana atwa gaumari, aju yoga atwa taunine, tuine patade yoga atwa le taunimari, pema nwane mugo piokin sidi, a pia yoga atwa taunine, a sago jinya si bido, Asa sajin seko piapo siwari. Asa e anago tatao sebi. Wan pio si de si shun si de. Si chao te jim ma ka kwe piwari. Si lan chao pi te yin. Pi go si lan chao ma sun to piwari. Ate paraspo yoga go kuta pi nai ne. Tui twa nido anasi ma. Nye kwa yoga tang tu yu on pi yin. Tui go te si de. Po mwa kai te asa ko pi si de. A ye bia yoga amyo myo atwa. Kang mo ma re. Anago acham yan zide, shenwe pu lao mi pu lao yin, mien kwa yue go tang tu yue on bi wa, le jang ma ngā ayo miya yi, mien kwa yue la da sop piu yi go, tau piro da pi pi miu cha bi wa, apu ka la ya di ma, piu yi a pi, tau tong pi li, apu go nyin si wa ri. Okay, ma shi, di gani tinsa bi ke de, jama yi sa ya sa ma li uro, di lao ni vay jana guen piu wa shi. Notale jama yi ne patate bahu tu ta ri go, ni zin tinsa bi to ma pi te adwa, အမြဲတမ်းစောင့်မျှော်ကြည့်ရှုပေးဖို့ဖိတ်ခေါ်လိုက်ပါရစေ။ကြည့်ရှုသူပရိသတ်များအားလုံးကျမ်းမာပျော်ရွှင်တဲ့ဘဝများစွာကိုတောင်းပန်ပိုင်ဆိုင်နိုင်ပါစေရှင်။